ဒီဇင်ဘာ14ရက်2025ခုနှစ်လူမဲ့ကျော်ညာကိမိုင်းတင်ဆက်မှုများမှာကြိုဆိုပါရဗျကျွန်တော်တွားလျာခီးတိလျှောက်တော့ကျွန်တော်ရဲ့ချစ်လာဆိုတော့ရဲဘော်မိတ်ဆွေတွေနဲ့လမ်းတစ်လျှောက်တွေ့ပါတယ်အေးတွေတိုက်ပါတယ်မုတ်တွေကျွေးပါတယ်အာရဝမ်းသာပွေ့ဖွဲ့နှုတ်ဆက်ကြပါတယ်ဆိုတဲ့အကြောင်းအေးဥစွာပမာဏပြောချင်မြန်မာနိုင်ငံအနှံ့အပြားမှာကျွန်တော်ရဲဘော်မိတ်ဆွေတွေရှိနေတဲ့အတွက်ကျွန်တော်ဂုဏ်ယူဝမ်းသာမိပါတယ်ကျွန်တော်လာကျင်တာကရန်ကုန်ပြမန္တလေးပြရှောင်းအောင်လာခဲ့ဖို့ကျွန်တော်ကြိုးစားပါမယ်ဆိုတော့ဒီနေ့မှာတော့ကျွန်တော်အဓိကပြောချင်တာကကြားဖြန့်အရေးကိုစင်သေးကိုစိတ်တည်နဲ့ဖုံးနေတဲ့မင်းအွန်လိုင်းတို့စစ်အုပ်စုအကြောင်းကိုပြောချင်တာဖြစ်တယ်နောက်ထပ်သတင်းတစ်ခုအရတော့ကြောက်ဖြူမှာ gas pipeline ကြီးကိုဖောက်ခွဲတိုက်ခိုက်လိုက်ပြီဆိုတဲ့ကောလာဟာလာတစ်ခုလည်းထွက်နေတယ်ဒီကောလာဟာလာကလေတကယ်ဖြစ်ရင်လည်းကောင်းတယ်မဖြစ်ခဲ့ရင်လည်းကြားဖြန့်ကိစ္စကိုဖုံးကွယ်ဖို့စေအုပ်စုကလှုပ်တဲ့အကွက်ဆိုတာမျိုးကိုမြင်ရတယ်အဲ့တော့ဒီကနေ့မှာကြားဖြန့်အကြောင်းကိုလူမြတ်ကျော်မင်းဖာလို့ပြောလေလို့မင်းကြားဖြန့်နဲ့ပတ်သက်ပြီးတော့မနေ့ကစေအုပ်စုကနိုင်ငံတော်အဆင့်သတင်းစာရှင်းလင်းပွဲတောင်လုပ်ရတဲ့အခြေအနေတစ်ခုတွေ့ရပါတယ်နံပါတ်2တရုတ်ကတရုတ်ကိုယ်စားလှယ်တိတ်ရှိကျွန်းဟာစစ်တပ်နဲ့အရေးပေါ်လာတွေ့ပြီးအမေရိကန်ရဲ့ခြေလှမ်းတိုးဝင်လာတဲ့ကြားဖြန့်အရေးကိုကာကွယ်ဖို့ဗမာစစ်ခေါင်းဆောင်တွေကိုထိုးကျွေးဖို့ကြားဖြန့်အရေးကိုတဲ့ပြည်ပနိုင်ငံတွေကဝင်ရောက်ဆွတ်ဖက်တာကိုလက်မခံဘူးဆိုတော့ကျွန်တော်တို့မပြုံးမဲ့နဲ့ဝလုံးကွဲရည်မိတယ်ဗျကြားဖြန့်ကပြည်ပနိုင်ငံကတရုတ်တွေလောက်တာမဟုတ်ဘူးလားဒါမှမဟုတ်ကြားဖြန့်ကတရုတ်အပိုင်လားကြားဖြန့်ရာဇဝတ်ကွန်ရက်တွေနဲ့အောင်လန်ဒီတုံးပြီးကမ္ဘာစီးပွားရေးကိုလေဘင်းညှစ်ဖို့တရုတ်ကကြိုးစားတာဒါကိုအမေရိကန်ကသိတယ်နောက်တစ်ခွက်ကတောင်အာရှအရှေ့တောင်အာရှတခွင်လုံးကိုကြားဖြန့်ခေါင်းစဉ်နဲ့တရုတ်ကလောက်ခေါမလဲခြေကုပ်ယူပြီးတော့ဒီအရှေ့တောင်အာရှနိုင်ငံတွေကိုလေဘင်းညှစ်ဖို့ကြိုးစားတယ်လို့ပဲပြောရမှာပေါ့ဗျာငယ်နိုင်ဝက်ဖဲပေါ့ဒီလိုဝက်ဖဲကင်ချင်တဲ့အနေအထားမျိုးကိုအမေရိကန်ကလည်းမြင်တဲ့အခါကျတော့ရှင်းပါတယ်တကော့ဝင်ကစားတယ်မနေ့ကပဲအီရန်ကနေပြီးတော့တရုတ်ကနေအီရန်ကိုတည်လာတဲ့လက်နက်သင်္ဘောတစ်စင်းကိုအမေရိကန်အထူးတပ်ဖွဲ့တွေဝင်ရောက်စီးနင်းဖမ်းဆီးတယ်ဆိုတော့ပြောချင်တာကတရုတ်နဲ့အမေရိကန်အားပြိုင်မှုဟာကြားဖြန့်ကိစ္စမှာတော်တော်ပေါ်လွင်ထင်ရှားလာတာကိုတွေ့ရပါတယ်အဲ့လိုပဲကြားဖြန့်အရေးနဲ့ပတ်သက်ပြီးမင်းအွန်လိုင်းနဲ့စစ်အုပ်စုခေါင်းဆောင်တွေဟာဖင်ကြားခဲညက်နေပါတယ်ဖင်ကြားခဲညက်တယ်မဟုတ်ဘူးလေကောင်းမှထွက်နေသလားမသိဘူးဒီနေ့သူ့ရဲ့အပေါင်းပါ BGF နဲ့ DKB တိုက်ဟာကြားဖြန့်တွေကိုဒေါနာတောင်ခြေကတစ်ကတော့ကြီးရွာကိုပို့ပြီးကြားဖြန့်စခန်းကြီးဒေါနာတောင်ကြီးကတစ်ကတော့ကြီးရွာမှာစခန်းကြီးစောင့်နေတယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပါတယ်နိုင်ငံတော်အဆင့်သတင်းစာရှင်းလင်းပွဲလုပ်တယ်တရုတ်ကလာတယ်ကြားဖြန့်နဲ့ပတ်သက်ပြီးပြည်ပနိုင်ငံတွေဝင်ရောက်ဆွတ်မဖက်ကဘူးဆိုတော့တရုတ်ကပြည်ပနိုင်ငံမဟုတ်ဘူးလားမြန်မာနိုင်ငံကမင်းတို့နိုင်ငံမင်းတို့အမေရင်များအမွေပေးထားတယ်မှတ်နေလားအရှက်မရှိတိတ်ခါမရှိဂုံတိတ်ခါမရှိတဲ့တရုတ်တွေငါတို့နိုင်ငံကိုဝင်ရောက်ဆွတ်ဖက်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးငါတို့ပြည်သူတရလုံးရဲ့နှလုံးသားထဲမှာမိသွားလိမ့်မယ်တော့မထင်နဲ့အခါအခွင့်သိရင်တော့ပုံလုံးတလဲငပြန်တလဲပေါ့ကွာဒီချိန်မှာငါတို့နိုင်ငံရဲ့ရှုံးမာတဲ့စစ်တပ်ကြောင့်ငါတို့စင်းရဲနေတယ်နွမ်းပါနေတယ်ရုံးကန်နေရတယ်တော်လှန်နေရတယ်အရှိတောင်အာရှမှာတဘာဝတယံဇာတအထွတ်ဆုံးနိုင်ငံရင်းနဲ့တဘာဝတန့်ငွေအထွတ်တဲ့နိုင်ငံမြေရှားတတုထွက်တဲ့နိုင်ငံကြောက်စိမ့်ဗရမများထွက်တဲ့နိုင်ငံဘယ်နေရာမျိုးစီကျဲလိုက်တစ်ပင်ပေါက်တဲ့နိုင်ငံကျွန်းတစ်ကမ္ဘာအကောင်းဆုံးကျွန်းတွေထွက်တဲ့နိုင်ငံဒီနိုင်ငံဟာရုပ်မာတဲ့စစ်တပ်ကြောင့်ဒီနိုင်ငံတီလူလူဟာအိန္ဒိချင်းနိုင်ငံတွေကြားထဲမှာမျက်နှာငယ်နေရတယ်ဒီအချိန်မှာမင်းတို့ကဂုတ်သွေးစုပ်ယုံနေမကလေဘင်းမှာခြေထောက်တဲ့နေမီရှာထွက်ရင်ပြောင်ပြတယ်ဆိုပြီးပါထိုက်ရိုက်ခံနေရတဲ့ငါတို့လူတို့ကိုအနိုင်ကျင့်ဖိနှိပ်ရက်ဆက်နေတဲ့ဂုံတိတ်ခါမဲတဲ့လောက်ရက်တွေနဲ့ပတ်သက်ပြီးတော့ငါတို့မြန်မာလူလူကမေ့သွားလိမ့်မယ်လို့ထင်နေတာလားငါတို့နှလုံးသားထဲမှာအိန္ဒိယတရုတ်နိုင်ငံရဲ့ရက်ဆက်ရုပ်မှမှုများကို
လိုနည်းနဲ့မှခြေဖြတ်လို့ခြေဖြောက်လို့မရတော့ဆိုတော့ပြောချင်တာကကြားဖြတ်လောက်တာတရုတ်တွေဖြစ်တယ်ကြားဖြတ်ကိုလက်ခံတာဗမာပြည်ကစစ်အုပ်စုနဲ့အပေါင်းပါတွေဖြစ်တယ်ဒါတွေနဲ့ပတ်သက်ပြီးအမေရိကန်ရဲ့ကြားဖြတ်နှိမ်နင်းရေးအထူးတပ်ဖွဲ့တွေက FBI အပါအကုန်သိပြီးသားဖြစ်တယ်ဒီအရေးခင်းတွေရဲ့နောက်ွယ်ဒီအရေးခင်းတွေရဲ့အခင်းအကျင်းထဲမှာငါတို့ຫນွေဦးတော်လန်ရေးငါတို့ຫນွေဦးတော်လန်ရေးကတော့ဘယ်အရေးခင်းတွေသည်ဖြစ်စီဖြစ်စေမဖြစ်သည်ဖြစ်စေငါတို့ ਨੇ ဖက်စစ်တပ်နဲ့ကတော့ကဘာမချီသူ့တေကိုရှင်တိုက်ပွဲကိုဆင်နွှဲရမှာဖြစ်တယ်ဒီစကားကိုဒီလိုပြောနေတာအွန်လိုင်းပေါ်မှာအာချောင်ပြီးတော့ပြောနေတာတော့မဟုတ်ဘူးလက်တွေ့မြေပြင်မှာအန်ကျိတ်ပြီးတော့ကြားကုန်ကြားခဲတော်လန်နေတဲ့ရဲဘော်တွေကိုတွေ့ပြီးဒီလိုခွန်အားတွေနဲ့ဒီစကားတွေကိုပြောပြတာဖြစ်ပါတယ်အငတ်ခံအပြက်ခံအနွေးတယ်မရှိဖဏတ်မရှိစားဖို့မရှိအိမ်လာကမရှိအစရှိရာတွေနဲ့ရှင်တန်နေရတဲ့တော်လန်ကြီးရဲဘော်တွေငါတို့နိုင်ငံထဲမှာအမြောက်အများကျွန်တော်တို့နိုင်ငံထဲမှာအမြောက်အများရှိတယ်လက်ရှိတိုက်ပွဲလေးဝင်ကျင်နေကြတယ်ဝင်နေကြတယ်ဒါပေမဲ့လက်တဆုပ်စာကိုကျိုးစီးပွားအတွက်နဲ့တော်လန်ရေးကိုဈေးကွက်လှုပ်ထားတဲ့ဈေးကွက်လှုပ်နေတဲ့လူတစုကြီးကလည်းရှိနေတယ်အခုကတော်လန်ရေးထဲမှာလည်းဓမ္မနဲ့အာဓမ္မအားပြိုင်နေသလိုအာဓမ္မဆိုတဲ့စစ်အုပ်စုကိုလည်းချိန်မုံနေရတယ်တော်တော်ခက်ခဲတော့ညီလံပြည့်ရမယ်မြမဘီရဲ့ဓမ္မအာဓမ္မတိုက်ပွဲပေါ့ဗျာရုန်းကန်ရမယ်ဒီတစ်ပွဲပြီးတော့ကျွန်တော်တို့ဒလိထုံတန်းအစင်လာအိုမင်းဟောင်းနွမ်းဆွေးမိနေတဲ့စနစ်ဟောင်းတွေကိုဖြိုချပြီးသားဖြစ်လိမ့်မယ်နည်းနည်းတော့ခက်လိမ့်မှာပေါ့ဗျာကဲစကားပြန်ဆက်ရအောင်အဲ့တော့ကြားပြန်အရေးနဲ့ဖင်ကြားခင်းညက်ပြီးတော့မနေနိုင်မထိုင်နိုင်အိမ်မပြောစားမဝင်ကြောက်ကြရက်ဖြစ်နေတဲ့မင်းအောင်လှိုင်စေအုပ်စုဟာနိုင်ငံတော်အဆင့်ဒီကနေ့နိုင်ငံတော်အဆင့်သတင်းစာရှင်းလင်းပွဲလုပ်ပါတယ်နိုင်ငံတော်အဆင့်သတင်းစာရှင်းလင်းပွဲလုပ်တာနဲ့ဆက်ဆက်ထဲမှာကြားပြတ်အရေးကိုအာယုံလွှဲဖို့မြောက်ဦးကိုဘုံကျဲပြတယ်ကြောက်တော်ကိုဘုံကျဲပြတယ်ခွာကိုဘုံကျဲပြတယ်ဒီကိုင်းပြည်တွေကိုအကြီးအကျယ်စစ်ဆင်ပြပြီးတစ်ဖက်မှာလည်းအညာဒေတာတစ်ခွင်ကိုစစ်ဆင်ပြနေတယ်ဒီလိုပဲထိုင်းနဲ့ကမ္ဘောဒီးယားစစ်ပွဲဟာလည်းတာမန်တော့မဖြစ်နိုင်ဘူးလို့ကျွန်တော်ယူဆတယ်ဟုတ်ပြီမြောက်ဦးပုံကျတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တကဘာလုံးဟာမိအေးနှခါနာသလိုဖက်စစ်တပ်ဟာကြားပြအရင်းနဲ့လေကမ္ဘာရာဇဝတ်ကောင်းနေအဖြစ်မြင်နေရသလိုတတ်မှတ်ခံထားရသလိုမြောက်ဦးဘုံကျဲမှုမှာလည်းစိတ်ရာဇဝတ်ကောင်းဖြစ်ဒီနေ့ American Time သတင်းစာကြီးကNew York Time သတင်းစာကြီးကဖော်ပြလိုက်ပါတယ်တော့တိတ်တိချာနေတာကထူးထူးဆန်းဆန်းစိတ်ရာဇဝတ်ကောင်စိတ်ရာဇဝတ်မှုများဝန်နေချောင်းဘာညာဆိုတဲ့အကြောင်းတွေကိုအာဆီယံကပထမဦးဆုံးအချိန်ကြီးညာချက်ထွက်လာတာပါပဲအဲ့တော့ကြားပြန်ရေးကိုဖုံးကွယ်ဖို့တော့၎င်းရခိုင်စစ်မျက်နှာကိုတံပြန်ထိုးစစ်ဆင်ဖို့တော့၎င်းဆောင်ရွက်လိုက်တဲ့မင်းအောင်လှိုင်ရဲ့လှုပ်ဆောင်ချက်တွေဟာတပူပေါ်နှစ်ပူစင့်ကန်ဆိုးတီမင်းအောင်လှိုင်သွားရမိုးလိုက်လို့ရွာမီးနှခါနာဆိုလိုပဲတစ်ဖက်မှာစိတ်ရာဇဝတ်ပေါင်းတစ်ဖက်မှာကပရာဇဝတ်ကောင်းဒီအခြေအနေကိုတော့တဖြည်းဖြည်းဆက်ရောက်လာနေပြီသို့တော့တိုင်းပြည်တင်ရဇာတ်တွေကိုခူလုံးလို့တရုတ်ပြည်ကိုထိုးအပ်ပြီးတရုတ်ရဲ့ငယ်ကျွန်းအဖြစ်နဲ့တရုတ်ရဲ့ကျွန်းတစ်ပေါက်ဖက်စစ်တာတိုင်းပြည်ရဲ့ပြည်သူလူထုကိုပါတရုတ်ကျွန်းဖြစ်တွတ်တွင်းနေရတွေကိုတော့ငါတို့လက်ခံလို့မရဘူးဆိုတာကိုတော့ထင်ထင်ရှားရှားပြရမှာဖြစ်တယ်နောက်တစ်ချက်တိုင်းသားပြည်နယ်တွေဟာရခိုင်လို့တယ်မွန်လို့နေကြပြီရှမ်းလို့တယ်ကချင်လို့တယ်ငါတို့ဗမာတွေဆိုရဲလူမျိုးရေးခွဲကြတယ်ပဲပြောမခွဲကြဘူးပဲပြောငါတို့ဗမာတွေငါတို့အလုပ်ငါတို့လုပ်ဖို့လို့တယ်ဗမာတိုင်းများမြေပြန့်လွင်ပြင်ထိုးစစ်ကြီးကိုဆင်နွှဲနိုင်မှာရလိမ့်မယ်မြေပြန့်လွင်ပြင်ထိုးစစ်ထဲမှာမှစစ်တိုက်ပွဲပေါ့နော်မြေပြင်တော်လိုင်းအားကောင်းတဲ့မကွေးစကိုင်းကိုဖိန်ကြံတဲ့တိုင်း၅တိုင်းနေပြီးတော့ပါ6တိုင်းကိုအာယုံစိုက်ကြပါနော်အဲ့တော့ခုနကြောက်ဖြူကိစ္စထပ်ပြောမယ်မြောက်ဦးဘုံကျဲတယ်ဘုံကျဲပြတာလူအသက်တွေနဲ့ထပ်တူကလေးတွေအသက်တွေနဲ့ထပ်တူသူတို့လှုပ်ထားတဲ့ရာဇဝတ်မှုတွေကိုဖုံးကွယ်ဖို့အာယုံလဲဖို့ကြိုးစားတဲ့ဖြစ်စဉ်မှာ
မြောက်ဦးမှာတေဆုံးသွားရတဲ့ကလေးငယ်တွေမိသားစုတွေကိုစားကျွန်တော်တို့ဟမ်မူရာဘီကိုရာဥပဒေလိုပဲမျက်လုံးတစ်လုံးစုံနေမျက်လုံးတစ်လုံးကြီးဆိုတဲ့ဥပဒေတကိုတော့အာယုံစိုက်ဖို့လိုလာပြီဗျဒီယာလီကောက်ပါဒီထိုယာလီမစိုးပါအီလေနဲ့ဟိုလိုဒီလိုတောင်လိုမြောက်လိုနဲ့တော့မင်းအောင်လိုက်ဘတ်စစ်တပ်ကိုတိုက်ဖို့အနိုင်ရဖို့ကာလကြာရှည်နိုင်တယ်အဲ့တော့ကျွန်တော်တို့လုပ်ရမယ့်အလုပ်ကရှင်းပါတယ်ကြားဖြန့်ကိစ္စကိုကဘာတိပေါ်ထုတ်လိုက်တဲ့ KNU ကိုဝိုင်းရရမယ် KNU ကမင်းလက်ပံကြားဖြန့်ယုံကိုဝင်ရောက်စီးနင်းပြီးတဲ့အချိန်မှာသတင်းအချက်လက်တွေကိုကဘာတိထုတ်ပေါ်လိုက်ပါတယ်ဒီအချက်ဖတ်စစ်တဲ့အရှိုက်ကိုထိသွားပြီးဒီကနေ့သတင်းစာရှင်းလင်းပွဲမှာလဲ KNU ကကြားဖြန့်လုပ်ငန်းတွေကိုနှောက်ယှက်နေပါတယ်ဆိုပြီးတော့ပါစကနတ်စပီကင်ထွက်တာပေါ့ဗျာဒီကောင်တွေကတော့လိန်စရာမရှိရင်ကို့ပေါင်ကိုလှန်လိန်မဲ့ကောင်တွေဆိုတော့တူတူပြောစရာမရှိဘူးကျွန်တော်တို့ရှေ့ဆက်လောက်ရမယ့်အလုပ်တွေကိုကျွန်တော်မြေပြင်တစ်လျှောက်မှာတွာလာလို့မြင်နေတာကမြေပြက်လွင်ပြင်များထိုးစစ်တိုင်းငါတိုင်းအပါဝင်နေပြည်တော်ကိုစစ်ဆိုင်ဖို့ပမာရီလို့ကိုလုပ်ရမယ်ဂရီနီကယန်အစရှိတဲ့လူတွေသူ့လုပ်နေပြီရခိုင်သူ့လုပ်နေကချင်သူ့လုပ်နေပြီကွာတို့ပမာ36တန်းသောပမာတွေကတိုင်းကားတိုင်းနဲ့နေပြီးတော့ကိုစစ်မစင်နိုင်ဘူးလားမြန်မာတမိုင်းမှာမြန်မာနိုင်ငံရဲ့တမိုင်းမှာတို့ပမာတွေတွေးမနေကြောင်းတော့ပြရမယ်အချိန်ဒီပြန်လွေများထိုးစစ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးမင်းလေးမကျင်လို့လာမပြောနဲ့အခုချက်ချင်းစစ်တိုက်နိုင်တဲ့ငွေကြီးပမာဏပုံပေးလိုက်ပါတပတ်အတွင်းဒီပြန်လွေများထိုးစစ်တပတ်နေသိရင်3လအတွင်းဒီပြန်လွေများထိုးစစ်ကိုကျွန်တော်တို့လုံနိုင်ပါတယ်ကျွန်တော်တို့လုံနိုင်တယ်ဆိုတာကျွန်တော်တို့မဟုတ်ဘူးတကယ်တိုက်မယ်တကယ်စော်မယ်လူငယ်တက်တွေအများကြီးရှိနေတယ်အောက်ခြေမှာအကျိုးစီးပွားပြဿနာတွေနဲ့အစုအဖွဲ့ကြီးတွေရဲ့လက်ဝကြီးအုပ်မှုတွေကြောင့်ခဏလေးငြိမ်နေကြပြီးငွေကြေးအခက်အခဲတွေကြောင့်တချို့ကိစ္စတွေ LPDF မြို့ပြပျောက်ကြား local အစရှိတဲ့တပ်ပေါင်းမြောက်များစွာရက်ဆိုင်နေရပါတယ်တိုက်ချင်စိတ်ကအပြည့်ရှိတယ်သို့တော့ရှေ့ကကန့်လန့်ကလဝကြီးအုပ်ပြီးလှုပ်ချင်နိုင်လှုပ်စစ်မတိုက်ပဲငုတ်တုတ်ထိုင်ပြဿနာရှာနေတဲ့အဖွဲ့တွေကြောင့်ထင်တော့ခီးမပေါက်ဘူးမျိုးလို့ပြည်သူလူထုကိုတင်ပြရင်းကြားဖြန့်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အာယုံစိုက်ပြီးကြားဖြန့်အရေးဟာမင်းအောင်လိုက်စစ်အုပ်စုလဲပြီးကြိုးကွင်းစွတ်ခံရမယ်အရေးထိဖြစ်လာနိုင်တယ်ဆိုတာတော်လိုင်းကောင်းဆောင်တွေနိုင်ငံရေးကောင်းဆောင်တွေကသတိမပြတ်ကပ်ပြီးကနန်းမျက်စိလိုပေါ့ဗျာတကူလုံးမှာအခွန်ကြီးအုပ်ထားတယ်မျက်စိကိုရှင်ကြိုက်ရင်တော့တည်တယ်ဗျရှင်သူရဲ့အားအနည်းဆုံးအရာအားအနည်းဆုံးနေရာကိုရှာပြီးအောင်ပွဲရအောင်တိုက်ကြရမယ်သူတေကိုရှင်တော်လိုင်းကြီးဖြစ်တယ်အောင်ပွဲကိုလက်စုပ်လက်ကန်ရယူပြီးတော့လက်ဖိတ်ဆိုင်ထူထိုင်မယ်ကျွန်တော်ပေါ်စိတ်တောက်တာအားလုံးကျေးဇူးတင်ပါတယ်